Kaya lang may migla ba? Sino yung miyuri? Migla si do, sino do niya ni pipa di do, sino kumari do, no se. Na kung sa tabi adi, chame si miya along me. Kabila. Sino ano, sino yung kumari, sino do manay piya tong ye shilla, sana nai 10 minute sino la show pipa le. Along me to uriya ma jen. Bao chen ye along me wiyang la ke ma bao chen ye wiyang la ba ne no. Thari ko pyo sino thari ko sa do sino do piya ta lo pipi ya di kamiya. No, sino yung kumami along me. Tiga ngaya bauno chau kune bauno ngaba le ngaya nakhe jana do ba 3 ma 5 3 1ချိန်မှာTiga ngaya bauno 3 4နဲ့ bauno jana do ba 9ma 9ရဲ့nakhe janaမျိုးတွေ3ညဖြစ်ပါတယ်ခွန်3ည1ချိန်မှာဟုတ်ပြီတော့တယောက်တစ်ချက်ပဲ share ပါအများကြီး share ကြမလို့တယောက်ကိုတစ်ချက်ပဲကျွန်တော် share ခိုင်းတာပါကျွန်တော်ကိုမကြီးတယောက်တစ်ချက်ပဲ share ပါကျွန်တော်ရဲ့ကိုမကြီးပေါက်ချင်တဲ့ကိုမကြီးအားလုံးပဲတူတယောက်မကျန် share ပါမပေါက်ချင်တဲ့ကိုမကြီးတော့မရှင်းနဲ့ပေါ့နော်ပေါက်ချင်တဲ့ကိုမကြီးအားလုံးပဲတူတယောက်မကျန်ကျွန်တော်တို့ like တယောက်တစ်ချက် share ပါနော်ဟုတ်ပြီလားကျွန်တော်ရဲ့အကူမများအားလုံးပဲတူတယောက်မကျန် share ပေးပါပေါက်ချင်တဲ့အကူမတွေကိုပြောရနော်မပေါက်ချင်တဲ့အကူမတွေကိုမ share ခိုင်းပါဘူးကျွန်တော်ရဲ့အကူမတွေဟုတ်လားအဲ့တော့မြန်မြန်ဆန်ဆန်လေးတူတယောက်မကျန် share ပေးတာမနေ့ဖြန်မနေ့မှာချိန်နေပေါက်ဝင်ဗျာတော့အာမခံလို့ရတယ်မနေ့ဖြန်မနေ့မှာကျွန်တော်မျိုးတွေချိန်နေပေါက်မလို့ကျွန်တော်ပြောရဲဟုတ်ပြီနော်မနေ့ဖြန်မနေ့ကိုကျွန်တော်ကိုမတွေချိန်နေပေါက်မယ်ကျွန်တော်ရဲ့အကူမတွေကဲဟုတ်ပြီအဲ့တော့9 3 1ချင်းကို85 9 3 1ချင်းကို30 33ည3လို့ကျွန်တော်တို့ရမယ်တဲ့6ရဲ့နှက်ခါကျွန်တော်တို့6ဖြစ်ပါတယ်6 9ဒီ1ချင်းမှာတဲ့6 9 1ချင်းကျွန်တော်ရဲ့အမျိုးတွေအားလုံးပဲထွက်ရှိရကျွန်တော်တို့အောင်မြင်ခဲ့တာ6 9 1ချင်းကိုဘာကနန်းလဲ16ဖြစ်ပါတယ်တဲ့ဟုတ်ပြီလားဟုတ်ပြီတော့တယောက်တစ်ချက်အားလုံးပဲ share ပေးထားပါတူတူနဲ့ပတ်သက်တဲ့ GB လေးတွေချိန်မှာကျွန်တော်ရဲ့အကူမတွေဂျူဂျူအကူမတွေရော Facebook ကအကူမတွေရောအားလုံးပဲတူတယောက်မှကျန် share ပေးထားပါလို့ပြောချင်ပါတယ်ခင်ဗျ။ လိုက်လက်မလေးတွေနှိပ်ပါအသေးလေးတွေပေးပါမနေ့ပြန်ပေါက်ချင်တဲ့အကူမဒီတစ်ပတ်ကျွန်တော်အကောင်းဆုံးကျွန်တော်ကူမတွေကိုကျွန်တော်စူးစမ်းပေးမယ်နော်။ကျွန်တော်အပတ်တိုင်းဒီတစ်ပတ်တင်ကားတစ်ခွက်ကောင်းပေးရတင်ကားကနေတစ်ပြောင်းပြောင်းကုန်တာဗျာပြောချင်တာတစ်ခွန်လေးရတင်ကားတစ်ခွက်ကောင်းပေးရ22မိနစ်မှာပြောင်းတယ်။တစ်ချောင်းလေးရတယ်တင်ကားနဲ့ပြီးတယ်ပြီးတော့မယ်ဆဲဆဲပဲကျွန်တော်တို့12နာရီ56စက္ကန့်မှာပြောင်းတယ်နော်ရေခံဖို့ရမ်းကောင်းတယ်တင်ကားတစ်ခွက်ကောင်းနေပြီးရတင်ကားကကန်တော်ဖဲတယ်ဗျာတစ်ကက်6ရဲ့ပေါင်းတော့ခွန်နဲ့ကျွန်တော်တို့ပေါင်းချင်းကျွန်တော်က4ပါတဲ့4ရဲ့နှက်ခတ်ကျွန်တော်က2ဖြစ်ပါတယ်4 2 1ချင်းဟုတ်ပြီနော်4 2 1ချင်းကျွန်တော်တို့ထွက်ရှိအောင်မြင်ခဲ့တာဖြစ်ပါတယ်เนาะအဲ့တော့4 2 1ချင်းကိုမနေ့ပြန်မနေ့ကျွန်တော်ကန်ရမှာပါ9 3 1ချင်းကို85 9 3 1ချင်းကို30 6 1ချင်းကို16 4 2 1ကျွန်တော်ရဲ့အမျိုးတွေမနေ့ပြန်မနေ့မှာဘာထွက်မလဲတဲ့4 2ကျွန်တော်1ချင်းနဲ့ပတ်သက်ပြီးတော့ဗောနော်ဆက်လိုက်ပြီးကြည့်ကြရအောင်ကျွန်တော်အမျိုးတွေနောက်ထပ်3ရဲ့9ရဲ့ပေါင်းတော့9ရဲ့9ရဲ့ပေါင်းတော့4 4ရဲ့4ရဲ့ကျွန်တော်တို့ပေါင်းချင်းနေကျွန်တော်ရဲ့အမျိုးတွေဘာလို့ရမလဲကျွန်တော်8လို့ရပါမယ်တဲ့8ရဲ့နှက်ခတ်ဒီလည်းပဲ1ဖြစ်ပါတယ်8 1 1ချင်းเนาะ9ရဲ့9ရဲ့ပေါင်းတော့ကျွန်တော်တို့ဘာရမလဲ4 4ရဲ့4နဲ့ကျွန်တော်တို့ပေါင်းချင်းနေ8ရဲ့နှက်ခတ်ဒီကျွန်တော်မျိုးတွေ1ဖြစ်ပါတယ်8 1 1ချင်းကို85ဆိုပြီးထွက်ရှိအောင်မြင်ခဲ့တာဖြစ်တယ်ဗျအဲ့တော့3ရဲ့ခွန်ရဲ့ပေါင်းတော့ခွန်3နဲ့ပေါင်းတော့3ညနှက်ခတ်ကျွန်တော်တို့ကခွန်ဖြစ်တယ်3ညခွန်1ချင်းဆိုပြီးတော့ဆက်လက်ပြီးတော့ရရှိထားတယ်3ညခွန်1ချင်းကို30ထွက်ခဲ့တာဖြစ်ပါတယ်တစ်ကက်ပေါင်းတော့2ခွန်နဲ့ပေါင်းတော့9ရဲ့နှက်ခတ်ဒီ6 6 6 1ချင်းမှာ6 6 1ချင်းကိုထွက်ရှိအောင်မြင်ခဲ့တာဘာကနဲ့လဲကျွန်တော်ရဲ့အမျိုးတွေ64ဖြစ်16ဖြစ်ပါတယ်8ကက်4ရဲ့ပေါင်းတော့2 2ကက်ပေါင်းတော့4ပါ4ရဲ့နှက်ခတ်ကျွန်တော်တို့က2ဖြစ်ပါတယ်4 2 1ချင်းဆိုပြီးတော့ကျွန်တော်ရဲ့အမျိုးတွေမနေ့ဖြန်မနေ့မှာလည်းရရှိမှာဖြစ်ပါတယ်တဲ့ဟုတ်ပြီနော်အဲ့တော့တယောက်တစ်ချက်အားလုံးပဲ share ထားပါအောင်ကျွန်တော်ရဲ့မျိုးတယောက်တစ်ချက်ပဲ share ပါအများကြီး share ကြမလို့နော်ကဲဆက်လိုက်ပြီးကြည့်မယ်ဗျာနောက်တစ်ခုကဗရိတ်ပေါ့နော်3ရဲ့9ရဲ့ပေါင်းတော့2 1နဲ့ပေါင်းတော့ကျွန်တော်တို့က3ရဲ့ပါဝါ8 3ရဲ့နှက်ခတ်က9 385ဗရိတ်385ဗရိတ်ကို9 3 1ချင်း8 1 1ကျွန်တော်တို့1ချင်းထွက်ခဲ့တာ85ဖြစ်ပါတယ်385ဗရိတ်နဲ့ပတ်သက်ပြီး9ရဲ့ခွန်ရဲ့ပေါင်းတော့6 9နဲ့ပေါင်းတော့9နော်အဲ့တော့ကျွန်တော်တို့9ရဲ့ပါဝါ3ည9ရဲ့နှက်ခတ်က3 9 3ည3ဗရိတ်9 3ည3ဗရိတ်ကိုလည်းထပ်ရှိအောင်မြင်ခဲ့တာ30ဆိုကနေဖြစ်ပါတယ်နော်အဲ့မြန်မြန်လေး share ထားပါတယောက်တစ်ချက်အားလုံးပဲဝိုင်းဝန်းပြီးတော့ခွန်ရဲ့တစ်ကက်ပေါင်းတော့8ပါ4နဲ့ပေါင်းတော့2ရဲ့ပါဝါခွန်2ရဲ့နှက်ခတ်ဒီ4 2ခွန်4ဗရိတ်2ခွန်4ဗရိတ်ကိုထပ်ရှိအောင်မြင်ခဲ့တာလေ16ဆိုကနေဖြစ်ပါတယ်ဗျဟုတ်ပြီနော်
4ရက်တစ်ကပေါင်းတော့ငါ3နဲ့ပေါင်းတော့8ရက်ပါဝါ3 8ရက်နက်ခတ်ဒီ1ဖြစ်ပါတယ်8 3 1ပရိတ်ဒီမနေ့ဖြစ်မနေ့ကိုပြန်ရမယ်ပရိတ်တစ်ခုပါတဲ့တယောက်တစ်ချက် share ထားပါကျွန်တော်မျိုးတွေလိုင်းနံပါတ်လေးတွေနှိပ်ပါအသက်လေးတွေပေးပါတယောက်ကိုတစ်ချက်ပဲ share ပါအများကြီးမ share ပါနဲ့ခဏထုတ်ပေးမယ်နော်ဆယ်နိုင်10မိနစ်လည်းဖြစ်ပါနော်လက်မလေးနှိပ်ပါအသက်လေးတွေပေးပါ4နဲ့ပတ်သက်ရင်40ခွန်40 4ကိုနှစ်ချနှစ်တက်နှစ်ကိုတွေ့ရကြ48တော့ပါကြိုက်တယ်နည်းဖြစ်မှာနဲ့နဲ့ပတ်တိုင်း9နဲ့ပတ်တိုင်း56တကွကြိုက်တယ်အဲ့ဒါနဲ့10ကွက်ပေါ့နော်မနေ့ပြန်မနေ့အဲ့မှာတကွက်ကောင်းရွေးပြီမယ်ဗျအဲ့တော့ကျွန်တော်တို့မထွက်မရှိပါနော်တပတ်စာနော်ပြောပြီးသားတပတ်စာရှင်မွေးအပတိုင်းကြားတဲ့မွေးပေါ့နော်တပွဲကို2ကြိမ်တော့အောင်တယ်ဗျရှင်မွေး4ကွက်အာယူပါဒါအပတိုင်းကျွန်တော်ခေါ်နေကြမွေးကနေပေါ့နော်အပတိုင်းလေးကြပါလေတပွဲကို2ကြိမ်တော့ကြားတယ်ဗျအာမခံ2ကြိမ်အာမခံပါမွေးကနေနဲ့ပတ်သက်ပြီးတော့ဘိုင်ပါကိုကျွန်တော်ကိုမာလေးဟိုင်းမွေးလို့တယောက်ချက်ပို့ပြီးပါဘိုင်ပါမရတဲ့ကိုမာလေးဖုန်းဆက်ပါ message ပို့ပါတပတ်စာဟူးမကြော်ပတ်ပြီးပေးထားရလက်ဆောင်ပေါ့ဟူးမကြော်ပတ်ပြီး9ပတ်ပြီးပတ်ပါနော်ဟူးမကြော်ပတ်ပြီး9ပတ်ပြီးပတ်ပါဟုတ်ပြီအဲ့တော့မထွက်မရှိ share မွေးကနန်းကို4ကွက်လာယူဖြစ်အောင်ကျွန်တော်မျိုးလာယူပေးပါကျိတ်တကယ်မွေးနေတယ်ဆိုမှမွေးနေတယ်ဆိုတဲ့ကိုမကြီးပဲလာယူမမွေးနေတဲ့ကိုမကြီးလာမယူပါနဲ့ဟုတ်ပြီနော်အဲ့တော့အားလုံးပဲတကွက်ကောင်းကိုကျွန်တော်ရေးပေးမယ်ဒီထက်မှအကြောင်းတကွက်ကောင်း4ခု4ဘူး4ကို4 8 2 6 2 1 2 9 5 6ထဲမှာအကြောင်းတကွက်ကောင်းမနေ့ပြန်20နဲ့26ဖြစ်ပါတယ်မနေ့26ကိုကြိုက်ပါတယ်နော်တကွက်ကောင်းမနေ့ပြန်ကျွန်တော်ကိုမကြီး26ပါကြိုက်မှာထိုးပါမကြိုက်ရင်မထိုးပါနဲ့မထွက်မရှိ share မွေး4ကွက်ကိုလာဦးပြအောင်လာယူပေးပါအားလုံးပဲဖုန်းနံပါတ်ရေးပေးထားပါတယ်ဟိုင်းမွေးလို့ဘိုင်ဘာမှာတဦးတယောက်မကြံပို့ထားပါဘိုင်ဘာမရတဲ့ကိုမတွေကဖုန်းဆက်ပါ message ပို့ပါတက် messenger ကိုလာပြီးဟိုင်းပြီးလာယူပေးထားပါနော်နောက်ဘိုင်ဘာမရှိတဲ့ကိုမတွေက messenger ကိုလာခဲ့ပါဟုတ်ပြီလားဘိုင်ဘာမရှိတဲ့ကိုမတွေအားလုံးက messenger ကိုအားလုံးပဲလာခဲ့ပါလို့ပြောချင်ပါတယ်နော် messenger ပဲလာဖုန်း message ပဲလာဖုန်းပဲခေါ်ဒီညာဟိုင်းဒီညာမွေးနေရပါမယ်မနေ့ဖက်မှာဟိုင်းမနေ့ဖက်မှာရလိမ့်မယ်နော်အဲ့တော့ Viber လေးပဲဖြစ် Viber ကိုတော့အဓိကဦးစားပေးလာခြင်းနဲ့ Viber ပို့အဆင်ပြေတဲ့ Viber တော့နော်ချင်းမေစီများအဲ့တော့အားလုံးပေါက်ချင်တဲ့အကူမလေးဒီလာမယ့်ဘက်ကိုမထွက်မရှိ share မွေးကနေလိုချင်တဲ့အကူမများအားလုံးပဲတဦးတယောက်မကြံ share မွေးလေးခွက်ကိုဒီဖုန်းနံပါတ်မှာတစ်ဆင့်လာယူလို့ရတယ်လို့ကျွန်တော် Messenger မှာလည်းတဦးတယောက်မကြံသွားပြီးတော့ Messenger တဦးတယောက်မကြံလာယူလို့ရပါတယ်အကြောင်းကျွန်တော်ပြောချင်ပါတယ်ကျွန်တော်ရဲ့အကူမတွေအားလုံးစိတ်ချမ်းသာကိုယ်ချမ်းသာပြီးတော့မနေ့ဖြတ်မနေ့မှာတစ်ခွက်ကောင်း26နဲ့အားလုံးကိုရှုံးရွေးကျင်နေကြပါသည်ဒါလည်းထိုးတော့4ခွန်4ဘူး4ကို4 8အဲ့ဒါလည်းထိုးရမယ်2 6 2 1 2 9 5 6နော်ခဏစုစုပေါင်း8ကွက်ထဲမှာတစ်ကွက်ကောင်းကိုရွေးချယ်လို့ပေးထားခဲ့ပြီဖြစ်ပါတယ်အဲ့တော့မနေ့ကစရတော့ကြတဲ့ညနေအထိမွေးရမယ်ရှယ်မွေး4ကွက်ကိုကျွန်တော်မျိုးတွေဘိုင်ဘာမှာ high မွေးလို့တူတယောက်မှတင်ချပို့ပြီးတော့လာယူပေးပါ message ပို့လိုက်ရတယ်ဖုန်းခေါ်လိုက်ရတယ် messenger မှာလည်းတောက်လိုက်ရတယ်အဲ့ဟိုမကြပတ်တီးပြီးကြောင်းဒီတစ်ပတ်ပတ်တီး9ပတ်